မြောင်မြွနယ်တွေက2016-2019ပညာသင်နှစ်ကျောင်းကျန်းမာရေးမှာတွားကျန်းမာရေးကိုပါတိုးချက်ထည့်သွင်းကူတာပေးလာပါတယ်ဒီသတင်းကိုဥကုကိုကြည်ပေးပို့ထားပါတယ်ရှင်ဒီ2016-2019ပညာသင်နှစ်ကျောင်းကျန်းမာရေးပညာပေးဟောပြောတာတွေနဲ့အခမဲ့စေကူတာမှုတွေပြုလုပ်နေရမှာတွားဘက်ဆိုင်ရာကျန်းမာရေးကိုတိုးချက်ပါဝင်လာပါတယ်ဒီလိုတိုးချက်ပါလာရတဲ့ဒီလိုတိုးချက်ပါလာရတဲ့အကြောင်းကိုတာဝန်ရှိဆရာဝန်ကရှင်းပြထားပါတယ်တော်တော်လေးကတော့ဆိုလို့ရှိရင်ဘယ်မှာတုံ့ပြန်လဲတုံ့ပြန်ခါတော့ဒီမူလာရဲ့ရေရည်စပြီးတော့နေ့ခရင်ကျဲပါတယ်ဘာလဲဆိုရင်တန်းကြည့်သွားတဲ့အခါမှာလည်းတော့နေ့ခရင်ယောဂရဲ့ကျင့်တော်တော့ပြီးတဲ့အခါမှာတော့ကြည့်ပြလိုက်တော့တော့နေ့ခရင်ယောဂကျင့်တော်အောင်ဒီနေ့ဆက်နေကျွန်တော်တို့ကမူလာရဲ့ခရင်ရည်ရည်စပြီးတော့เนาะအကြောင်းမှာတော့တိုက်တဲ့အချက်ဒီနေ့ဆက်နေတာเนาะဒီကျောင်းကျမ်းမာရေးအသိပညာပေးရမှာကျမ်းမာရေးအသိပညာပေးဟောပြောတာတွေယောဂစစ်ဆေးတာတွေနဲ့စေဝါအခမဲ့ပေးတာတွေပါဝင်ပါတယ်အခုကျောင်းကျမ်းမာရေးပြုလုပ်ရတဲ့ရွေချက်ကိုတော့တာဝန်ရှိသူတူကရှင်းပြထားပါတယ်ကျွန်တော်ကျောင်းကျမ်းမာရေးကိုကျောင်းနေမှာလိုက်တယ်ကျောင်းသားအရွယ်ကကလေးငယ်တွေပေါ့နော်အဲမူလတန်းအရွယ်တို့ကကျွန်တော်ကရေးတယ်ပေါ့နော်မူလတန်းကျောင်းအစီအစဉ်မှာရှိတယ်သူကမရေခင်ဘွားတွေကကျမ်းမာရေးအသိပညာတွေသူတို့ကောင်းလို့ရောက်စေချင်တယ်ဒါမှမဟုတ်သူငယ်ရွယ်ကြီးဘဝတည်းရပါသူတို့ကျမ်းမာရေးဆိုတော့သူတို့နားလည်မှုအနစ်ချင်းတွေသူတို့ဆွေးဆွေးမြဲနဲ့ဖြစ်ပြီးတော့သူတို့ကြည့်တဲ့အခါဒါမျိုးကိုသူကလိုက်လာပြီးတော့ကျင့်သုံးတတ်သွားစီးရင်ရွေးတယ်ကျောင်းကျမ်းမာရေးမှာကျောင်းသားကျောင်းသူတွေမဟုတ်ပဲအုပ်ထိန်းသူမိဘတွေကိုပူးပေါင်းလှုပ်ဆောင်မှုပညာပေးထားရလို့လည်းသိရပါဗျာ။ဒါကကျွန်တော်တို့ကျောင်းသားမိဘတွေနဲ့ကျောင်းသားတွေကျောင်းသားမိဘတွေကိုကျွန်တော်တို့ကတွဲလို့ဆွဲဆွဲဆောင်ခေါ်တယ်။ကျွန်တော်တို့မိန်းတန်းတွေကပေါ့နော်။သူတို့ရဲ့မိန်းကလေးတွေကျောင်းသားတွေကိုကျွန်တော်တို့ကအင်းကျလို့ရှင်မိန်းလေးဖြစ်နေပြစ်စင်ပြန်ပါ။ကျောင်းသားတွေမိဘတွေကလည်းနားလည်မှုနဲ့ကိုသားသမီးတို့ကကျောင်းသားရဲ့ဌာနအောင်လို့ပေါ့နော်။သူတို့ကလည်းလိုက်နာဆောင်ပြီးတော့တားရည်ကျင်းလို့ပေါ့နော်။သူတို့ရဲ့ဖြစ်တယ်မဖြစ်တတ်တဲ့ယောဂါတွေအဖြစ်ဥပါဒေရှိရမယ်ဥဆောင်မှုတခြားကလည်းမိဘတွေကလည်းဆွဲပြီးတော့နော်ပညာပေးထားတယ်အခုကျောင်းကျမ်းမာရေးပညာပေးဟောပြောပွဲတွေကိုမြို့နယ်ကျမ်းမာရေးမိခင်နယ်ကလေးတိုင်းရင်းစေစားသုံးသူကာဝယ်စောင့်ရှောက်ရေးနဲ့မျိုးနယ်မျိုးသမီးရေးအဖွဲ့တွေပူးပေါင်းလှုပ်ဆောင်နေတာဖြစ်ပြီးမျိုးနယ်မျိုးသမီးရေးအဖွဲ့ကတော့ကျောင်းသားကျောင်းသူတွေကိုစက်ပြာမုံအထုပ်တွေလှူဒန်းခဲ့ပါတယ်။ကျောင်းကျမ်းမာရေးပညာပေးမှုတွေကိုဇူလိုင်လ9ရက်နေ့ထိမြောင်မျိုးနယ်တွေကအာမကကျောင်းနဲ့ဘာကကျောင်း9ကျောင်းမှာပြုလုပ်ပြီးတော့ပြီးနောက်ထပ်ဆက်လုပ်မဲ့ကျောင်းတွေလည်းရှိပါသေးတယ်။ကျွန်တော်ကိုကိုကြည့်ပါခင်ဗျာ။